Hello, my lovers. Yeah, that new goal, grade 7, needed in Chinese. Yeah, I can't connect Lego set to me. Pity the good bomb, the Ammyago, near charging. And also, Yaro, a yen, all the middle go. Yaro, Pinny, the Kune, Sabio, Yaro, Mesa, Biba, me. And also, Yaro, Diva, Yaro, Diva, Yaro, Diva, Ace Wine, Daddy, play Ace Wine, Pinny, and a Diva, no? And Diva, Yaro, a leg on my, ain't a wine, and down my job, your stone, and Malishi. ยามิโนอะไรอันแม่ลีโวจารอเสียรู้ว่าบ่โหมูลาแม่ลูเดียวเลยถ้าเรื่องมูลาแม่โอ้บ่กว่านั่นก็ว่าเสียรู้อะไรตรงนี้แม่กันนี่วิโรจีเป็นหัวตัวเลยดิแต่มูลีอาบาพิดตัวเลยเสียรู้มีอะไรดิยามิโนอะไรตรงนี้แม่กันนี่วิโรเสียจีเป็นหัวตัวเลยดิอันนู้นแต่มูลีพิดตัวเลยแต่มูลีอาจะพี่พี่บาพิดตัวเลยเสียรู้เนี้ยตัวเลยยามิโน นั่นก็ว่าตรงนี้เอ๋อบอกมาวันศุกร์เอ๋อตรงนี้เอ๋อมาสุ่ยเอ๋อเราตรงนี้เอ๋อบอกว่าตัวอะไรลีแต่โมเดียบาพิดตัวเนี่ยยาตัวอะไรบ้างเดียวโมเดียยังไงเนาะตรงนี้เอ๋อบอกตัวเมื่อเสียรู้ว่าเอาตัวอะไรกันดีอันนู้นแต่โมเดียแต่โมเดียแต่พี่พี่บาพิดตัวอะไรเสียวเนี่ยตัวเมื่ออันนู้นเสียก็อันนี้เอ๋อว่าเป็นบอกมาอันนั้นบุญเนี่ยช้าอันนู้นเสียเป็นลูกช้าเลย บลูบอลในเลสเวนเอโกมาวายบอลในเนช่าเอโกมาวายไอ้เรื่องเสียก็ปีสูเรอแม่ลีบตามมือจีเม่ปากก็มาวายเลยเอสก็มาวายไอ้เรื่องเสียก็ที่แม่ลีบจีจีเม่ไอ้เดียโมก็ยินตัวจีเม่ไอ้เดียโมดีประมาณด้วยเลยมายเนสทูแล้วเสียมายเนสทูก็มาวายเดียโมตัวจีเม่วายเดียโมดีดูด้วยรอมายเนสทูก็มาทู ยามันเนาะโอ้ยดีจูอันแม่เลี้ยงเลี้ยงเนี่ยชาจิเม่ไอเดียโมยินจิเม่ดาวแม่สวยชาเลยเดียวจูด้วยเดียวจูก็มาโอ้ยวายวิโอโบดาวแม่สวยชาเลยเม่ปาด้วยเลี้ยงวันด้วยเลี้ยงเสียก็วันเลี้ยงเสียจูจูก็มาวันเลยก่อนยามันเนาะถ้าส่วนไอ้จูเอ๋กวนในอันแม่ดีเปล่าเลี้ยงส่วนจูก็มาวัน ถ้าส่วนที่มาเปียกวนในอันแม่ดีเปล่าเลี้ยงส่วนมายเนสทูก็มาทู ใช่ไหมเนาะถ้าส่วนเสียรู้ติงเอซาลีโว่สตัวจีไหมไอ้เราเสียคุณอาจจะรู้ว่าเอสคุณอาจจะเป็นเรื่องดาวมีวันมีเอาจีไหมเนาะที่มาก็เอสที่มาก็โอที่มาก็เอสไพร์ไอ้เอสโอเอสไพร์หัวจารอเสียรู้ว่าเอสเวนยูรู้เลยเปล่าเนี่ยนั่นก็ว่าเยนีเวนยูรู้เลยเสียเอาคอยนั่นก็ว่าที่มาก็ไว้โอ ปาบรายเนี่ยวายบรายอันนี้ก็จะรู้เสียรู้ว่าแม่เจ้าวิญญูตามวิญญูรู้เลยคอยใช่ไหมเนาะอันนี้โอ้โหเสียกูน่าจะตัวเลยตรงเนี้ยแม่สอรี่มูลาแม่รู้เปล่าเลยศิโรก็มาศิโรไอเดียโมกาเลยศิโรเวไวเดียโมกาเลยศิโรเวใช่ไหมเนาะนั่นก็ว่าจูบากก็มาวายเลยเอสก็มาวายอันนั้นก็จูแม่เย่บาร์เลยจริงเนี่ย ใช่ไหมเนาะไอ้เราเสียกูน่าจะตัวเลยเอโกมาบีบอกว่าเอดีเอเอโกนเนี่ยบีดีบาร์เลยวายเอโกนเนี่ยถ้าส่วนเสียรู้ติงเอซาลีกูเสียตัวรู้ยาวบีไอ้เราเสียรู้จีจีเม่ที่มาเลเซียรู้ว่าเอเอติงยาลีกูเสียรู้เบียวเม่ไอ้เราเอโกกูเสียก็ดาวแม่สวยชาโรดรี วายบอกว่าดาวแม่สวยชาโรเปล่าเลยจูแล้วเสียเอเอที่เนี่ยดีเสียรู้ว่าตรีก็มาจูยามิโนอันนี้มาส่วนเอเอกวนในดีตรีวายก็วนในดีเปล่าเลยจูยามิโนถ้าส่วนเสียรู้ติงเอซาลีกูสตัวจีเม่ไอ้เราเปียที่เนี่ยกูพอบยาเลยกิ้งส่งด้วยโฟก็มาตรีกูเลยเปียกวนในมีอะไรบ้างที่เลยเสียรู้เข้ามาเอ อันนี้เสียรู้จริงไหมที่มาปีโอเสียรู้ว่าเนี่ยชาอะไรเนาะถ้าส่วนปีโอเอเดียโมโบดาวแม่สวยชาอะไรเนี่ยโฟปีวันเดียวโมโบก็ดาวแม่สวยชาอะไรเนี่ยตรีถ้าส่วนปีเอเดียนี่เอาพอบยาอะไรบ้างเนี่ยโฟก็มาตรีเดี๋ยวนี้นะก็ปีเอเดียนี่เอาดีโฟก็มาตรีมาชีเรสอุบิโรปีเอเดียนี่เอาพอบยาอะไรถ้าส่วนอันนี้โฟก็มาตรีกูปีเอพาลูกคอยเนี่ยก่อนในอันนั้นดีลูกคอยได้ไหมเนาะอันนี้เราต้องมีว่าที่ติงเอซามา
ပြောရင်တော့အများကြီးပဲရှုံနေတာအဲ့တော့တစ်ချက်လေးသိရမှာက coordinate အမှတ်တွေကိုရေးတဲ့အခါမှာ x, y နဲ့ရေးတယ်အရှိမဒီ a ရဲ့ coordinate နောက်မှဒီ y ရဲ့ coordinate ဒါလေးသိရင်ရပြီဒါမျိုးဟုတ်ပြီဒါဆိုရင်ဆရာတို့သင်ခန်းစာကိုဆက်သွားကြည့်မယ် Dahlmann coordinate system နော် Dahlmann coordinate system ပေါ့ကွာအဲ့တော့ဆရာတို့ကြည့်ကြည့်မယ်ပုံစံတွေ1အောက်ပါတို့ရဲ့တိနေရာကိုတဲ့ coordinate များဖြစ်ဘာလို့ပါဖော်ပြပါအားကစားယုံ A ဒီအားကစားယုံတဲ့အဲ့တော့ဆရာ A ကိုဖော်ပြမယ်ကြည့်တောင်းမဲ့ဆွဲချမယ်အိပ်ပေါ်ကိုဘာတွေ့လဲ2 sorry 1 1ပေါ်ကြတော့2ဒါဆိုရင် A ဒီဘာကောမှာ2လဲ1ကောမှာ2ပြီးတော့ရင်နှင်းစီဆောင်ပြောမယ် B ဟုတ်ပြီနော်အိပ်ပေါ်ကိုတောင်းမဲ့ဆွဲချမယ်3y ဘောကိုတောင်းမဲ့ဆွဲချမယ်3ဒါဆိုရင်ပါလဲ3.3ပြီးတော့ရုံးကစီကိုချမယ်အိဘောကိုတောင်းမဲ့ဆွဲချမယ်ပြီးရင် y ဘောကိုတောင်းမဲ့ဆွဲချမယ်ဒါဆိုရင်4.3ဘယ်လောက်လဲ2အရောက်စရာ4.2ပြီးတော့နံပါတ်ဒီစာကြည့်တိုက်အိဘောကိုတောင်းမဲ့ဆွဲမယ် y ဘောကိုတောင်းမဲ့ဆွဲချမယ်ဒါဆိုရင်ဘယ်လောက်လဲ5.3အရောက်5.3ပြီးရင်နံပါတ်အီကိုသွားမယ်စပယ်ဆောင်အိဘောကိုတောင်းမဲ့ဆွဲချမယ်6 y ဘောကိုတောင်းမဲ့ဆွဲချမယ်5အဲတော့ဆရာဘာကောမှာ5လဲ6.5ကြားမလားဒါဆိုရင်တောင်းလို့ဒါလေးကိုနားလည်မယ်ထင်ပါတယ်ပုံစံတွဲ1ပြီးသွားပါပြီဆရာတို့ပုံစံတွဲ2ကိုစသွားမယ်ပုံတွင်တဲ့ဆရာတို့မြို့ပတ်လမ်းပေါ်ရှိစတိုးဆိုင်များရဲ့တည်နေရာများကိုဖော်ပြထားပါတယ်တဲ့အဲ့ဒီမှာသူကဘာမေးလဲဆိုရင်အောက်ပါစိုးဆိုင်များရဲ့တည်နေရာ coordinate များဖြင့်မလုပ်ပါဖော်ပြပါတဲ့အဲ့တော့ဆရာကအရင်ဆုံး k ရဲ့ coordinate ကိုအရင်ဆုံးသွားကြည့်မယ်အဲ့တော့လက္ခဏာလေးအကျတော့ပုံစံတွဲ1လေးကိုဆက်သွားမယ်အဲ့တော့ပုံစံတွဲ1မှာမြို့ပတ်လမ်းမှာမြို့ပတ်လမ်းပေါ်မှာရှိတဲ့စိုးဆိုင်များရဲ့တည်နေရာကိုဘာဖြစ်ထားလဲဖော်ပြထားတယ်အဲ့တော့ဒီမှာဆရာတို့စာမျက်နှာ69မှာပါဆရာတို့မိန်းကလေးကဟိုဘက်ရောက်နေတဲ့အတွက်ဆရာကတောင်းသမီးတို့ကိုဆရာဖတ်စာအုပ်ကြည့်ပြီးတော့ဆရာနည်းနည်းရှင်းပြမယ်နော်အောက်မှာစိုးဆိုင်များရဲ့တည်နေရာကိုတဲ့ coordinate များဖြင့်ဘာလို့ပါဖော်ပြပါကာကြီးက k ရဲ့ coordinate ကိုရှာခိုင်းတယ်ဒါဆိုရင်ဆရာက k ရဲ့ coordinate ကိုရှာမယ်ဒါဆိုရင် a ဘောကိုတောင်းမဲ့ဆွဲမယ် y ဘောကိုတောင်းမဲ့ဆွဲမယ်ဘယ်လောက်ရမလဲ4.1ပေါ့ပြီးသွားရင် a ရဲ့ coordinateဒီမှာဆရာတို့က a ကိုရှာမယ်အဲ့တော့မှ a ကိုမှာတောင်းမဲ့ဆွဲချမယ်2ကောမှာဘယ်လောက်လဲ2ရမလားနောက်တစ်ခုက d ရဲ့ coordinate a ဘောတောင်းမဲ့ဆွဲချမယ် 3 y ဘောတောင်းမဲ့ဆွဲချမယ် 6ဒါကြောင့်ဆရာ3ကောမှာ6ပြောရမလားဒါဆိုရင်နံပါတ်1ပြီးသွားပါပြီနံပါတ်2ကိုဆက်သွားမယ်အောက်ပါ coordinate များဒီတဲ့မြေသီးစတိုးဆိုင်ရဲ့တီနီယာများကိုဖော်ပြသည်တည်းတဲ့အဲ့တော့ဆရာနံပါတ်ကာကြီးကသူက3.4တဲ့3.4 8 down more 3 y down more 4အဲ့တော့ဆက်ချလိုက်တော့ဘာတွေ့လဲ b အဲ့တော့ဆရာက b store sign နဲ့ b store sign ရဲ့ coordinate ပေါ့နောက်တစ်ခုကကြတော့6.5 6ကနေဆရာဆွဲချလိုက်မယ်ပြီးဒီဘက်က5ကနေဆွဲချလိုက်မယ်သူတို့စုံတဲ့အမှတ်ဒါဆိုရင်ဘယ်ကောင်းရဲ့ coordinate လဲဆိုရင် i store sign ရဲ့ coordinate ရှားမလားနောက်တစ်ခုကကြတော့7.3တဲ့အဲ့တော့ဆရာက7.3ဆိုတော့ဗာလဲ j store sign ရဲ့ coordinate ပေါ့ရှားမလားဒါဆိုရင်ဆရာတို့ပုံစံအတွက်2ပြီးသွားပါပြီဆရာတို့ပုံစံအတွက်3လေးကိုဆရာတို့ဆက်သွားမယ် Dahlmann coordinate system asတောင်းမဲ့ coordinate စနစ်မှာတဲ့သူက a b c d e ပေါ့ကွာအဲ့ဒီကောင်တွေကိုနေရာချပါပြီးရခါမှာ a b c d e ဆိုပြီးတော့ဆရာတို့မလုပ်လိုက်မလဲအစင်တိုင်းဆက်ချလိုက်နောက်ဆုံးအမှတ်နဲ့ပထမဆုံးအမှတ်ကိုလည်းမလုပ်ပဲဆက်မယ်ရှားချီလာတဲ့ပုံဒီဘာပုံတံဖြစ်သနည်းတဲ့အဲ့တော့ဆရာတို့ကကြီးခဲ့မယ်ပြီးတော့ a ကိုအရင်ဆုံးချမယ် 3 ကောင်မှာဘယ်လောက်လဲ08 down more က3 y down more က0ဆိုတော့ဒီနားလေးမှာပြီးရင် 8 down more က3ပဲ y down more က4ဆိုတော့ဒီနားလေးမှာပြီးရင် 8 down more က6
Wine down more seven ဆိုရဲ့အတွက်ဆရာကဒီနားလေးမှာသွားဆုံးပြီးသွားရင် eight down more က nine wine down more က four ဆိုတော့ဒီနားလေးမှာပြီးရင် eight down more က sorry e down e အမှတ်ပေါ့နော် eight down more က nine wine down more က zero ဆိုတော့ဒီနားလေးမှာ a b c d e ဆက်ပါတဲ့ a ကနေ b ကိုဆက်မယ် b ကနေ c ကိုဆက်မယ် c ကနေ d ကိုဆက်မယ် d ကနေ e ကိုဆက်မယ်နောက်ဆုံးအမှတ်နဲ့ပထမဆုံးအမှတ်ကိုလည်းဆက်ပါတဲ့ဘယ်တော့ရရှိလာတဲ့ပုံဒီဘာပုံလဲတဲ့အောက်မျိုးကြည့်လိုက်စမ်းဆရာတို့အိမ်ပုံတံလေးလေးဒါကြောင့်ဆရာကအမှတ်များကိုဆက်၍ရရှိလာသောပုံဒီဘာပုံလဲအိမ်ပုံဖြစ်တယ်ပေါ့ဒါဆိုရင်ဆရာတို့ပုံစံအတွက်သုံးပြီးသွားပါပြီဆရာတို့နောက်တစ်ခုကိုဆက်သွားမယ်ပုံစံအတွက်၄ဟုတ်ပုံစံအတွက်၄ကိုဆက်သွားမယ်အဲ့တော့ဆရာတော်ကအေဒံမိုးဒီတဲ့4 4တဲ့အဲ့တော့ဆရာဒီနားလေးမှာအမှတ်ချလိုက်ပြီ4 4ပြီးရင်စီဒံမိုးက9 9တဲ့ဒီမှာအမှတ်ချလိုက်ပြီအဲ့တော့သူကဆက်ပြီးတော့မေးခွန်းကပြောထားသေးတယ်အဲ့ဒီ A အမှတ်နဲ့ C အမှတ်ဒီတဲ့ A B C D ရဲ့ဗာလဲတောင်စုံမဲ့နှစ်ခုဒါဆိုရင်ဆရာ B အမှတ်နဲ့ D အမှတ်မသိသေးဘူးအဲ့တော့သူကဆက်ပြီးတော့ပြောတယ် A B နဲ့ C D ကတဲ့ဝိုင်းဝင်ရိုးနဲ့အပြန်ရှိရမယ်အဲ့တော့ဆရာဒီမှာ A နဲ့ C ဒီမှာဝိုင်းဝင်ရိုးပဲထားဒါဆိုရင်သူနဲ့ပြိုင်ဆိုတော့ဒီလိုလိုက်ပြိုင်နေရမှာဟုတ်တယ်နော်အဲ့တော့ဆရာကသူနဲ့အပြိုင်ကိုဆရာဒီလိုဆွဲချလိုက်မယ်ဒီအမှတ်ကနေဖြတ်ပြီးတော့အပြိုင်ဆွဲမယ်တခါဒီအမှတ်ကနေဖြတ်ပြီးတော့လည်းပါလဲဝိုင်းဝင်ရိုးနဲ့အပြိုင်ဆွဲမယ်ကြားမလားဒါဆိုရင်တရားတကူကအမှတ်တမှတ်မှာစုံပါပဲဒါမဲ့ဆရာစုံတဲ့အမှတ်ကိုဆရာနေရာချလို့မရသေးဘူးပြီးတော့မှ AD နဲ့ BC ရကြတော့ဘာဝင်ရိုးနဲ့အပြိုင်လဲအိတ်ဝင်ရိုးနဲ့အပြိုင်အဲ့တော့တောင်းသမီးတို့ကဒီအမှတ်လေးမှာပဲအခြေခံပြီးတော့ဆွဲမှာဒါနော်အဲ့တော့ဒီအမှတ်လေးမှာအိတ်ဝင်ရိုးအပြိုင်ဆိုတော့ဆရာကအိတ်ဝင်ရိုးနဲ့အပြိုင်ဆွဲချလိုက်အဲ့တော့မှဆရာတို့အမှတ်လေးတွေသွားပြီးတော့ဖြတ်သွားပြီဒါဆိုရင် A ဒီနောက်ပါလဲ B ဒါနော်ဒီကောင်က Cအဲ့တော့တောင်းမျိုးဟုတ်လားမဟုတ်လားကြည့်မယ် AB နဲ့ CD AB နဲ့ CD ဒီ Y ဝင်ရိုးနဲ့အပြိုင်ရှိတယ်ဒါနော်နောက်တစ်ခုက AD နဲ့ BC AD နဲ့ BC ဒီ A ဝင်ရိုးနဲ့အပြိုင်ရှိတယ်ရမလားအဲ့တော့မှဆရာတို့က B နဲ့ D ရဲ့ coordinate ကိုရှာပါတဲ့ B ရဲ့ coordinate ကဒီမှာ A ကဘယ်လောက်လဲ4 Y ကဘယ်လောက်လဲ9အဲ့တော့ဆရာ4.9တခါ D ရဲ့ coordinate အော်ဒီရောက်ပါဒီရဲ့ coordinate က8တန်မိုးက9ဒါမလို့ y တန်မိုးကဘယ်လောက်လဲ4အဲ့ဒါဆရာက9.4ပြီးတဲ့အခါမှာ AB ရဲ့အလျားကိုရှာပါတဲ့အဲ့တော့ဆရာ AB ရဲ့အလျားလေးကိုရှာကြည့်မယ်ပြီးတော့ထွေလို့မဟုတ်ဘူးဆရာယူကြည့်မယ်1 2 3 4 5ဒါကြောင့်ဆရာဘယ်လောက်လဲ5 unit ပေါ့ရမလားပြီးတော့ဒါဆိုရင်ဆရာပုံစံအတွက်၄ပြီးတော့ပါပြီဆရာတို့၄ချိန်ခန်းလေးကိုဆက်သွားကြည့်